စဉ်ကတော့သူတို့ကရေဘူးကြီးကျောင်းအနောက်ဘက်ကနေဝင်လာလीဝင်လာပြီးတော့အဲဒီကျောင်းမဟုတ်ဒီကျောင်းရှာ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 ဆိုတော့သူတို့ကအပေါ်တက်ရတဲ့အချိန်မှာပေါ့နော်လူနှစ်ယောက်တော့ရပြီရပြီပေါ့နော်သူကဒီလိုပဲဩတာလीအော်တော့ကျတို့ကလည်းမန္တန်ပြောမယ်ဆိုရင်တော့ဗျာအဲ့ဒီထဲမှာဘာမှမမှထားတာကိုမထားတော့ကြတော့အေးအေးလေးတွေပဲတွေ့မှာပဲပေါ့ဟွာအေးအေးလေးပဲထင်တာပေါ့နော်သူတို့ပြန်ထွက်လာတဲ့အချိန်ကျတော့လည်းနော်လူကလည်းမပါလာတော့ဟိုကလည်းအဲ့ဒီဟာကိုလူလို့မထင်ဘူးလေဟိုကလူမှအဲ့ဒီမရှိတော့ဘူးဦးစင်းလေးကအဲ့ဒီပုံမှန်လည်းကျတို့ကလည်းမသိဘူးလေအာညနေမိုးချုံမှရောက်လာတာသူကကြောက်ကိစ္စတစ်ခုနဲ့ရောက်လာတာအရေးကြီးနဲ့ပေါ့လေအေးပေါ်နဲ့ရောက်လာပေါ့နော်ကျောင်းလာမနေ့လေးတော့ပြန်มาတမဲအချိန်မှာကိုသူကဒီကာသမလန်ခေါ်တဲ့အချိန်မှာကာသမဒီဟာပြည့်ခန့်နေတော့မလာရဲဘူးလေမလာရဲတဲ့အချိန်မှာအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာသူကမပြေးတာမလွှားတာဖြစ်တော့ညီလိုက်တဲ့ကိုဝင်ပုံးတော့ပေါ့ညီလိုက်တဲ့ဝင်ပုံးတော့ကျွန်မသူတို့နဲ့တွေ့တဲ့အကြောင်းရပါတော့ဒါပဲဖြစ်ရမှာပေါ့လေခမန်းကြီးပြောရင်တော့၈နာရီလောက်တော့ရှိမှထင်တာပဲဗျာပြောလဲခမန်းကြီးပေါ့တော့နိုင်ရီအတိကျလဲကျောကဖုံးကန်ထားမှာမသိဘူးလေသူမှအစတော့ကတော့ပြန်တော်မူနေလို့မထင်ဘူးလေမထင်ဘူးဆိုတာသူကအုတ်နေရကိုမီးနေတာဆိုတော့ကိုကကြိတ်နေတာပဲပေါ့နော်အေးပြက်လို့ငိုက်ရည်လည်းလို့ချင်းတယ်လေချင်းတဲ့ကမှကျုပ်ကရှာရင်ရှာရင်လည်းပေါ့နော်ရှေ့တူသွားပြီးတော့မှောင်ရဲဓာန်ခွေးဆိုတော့မှောင်မဲနေတယ်လေမှောင်မဲနေတော့ကျုပ်ကရှေ့တူပြီးတော့ငင်းကတော့ဟောပြဦးသိလေးဒီချိန်ကမထားသေးဘူးလားမှဖုန်းကြီးလိုက်ရှာနေတယ်ပေါ့နော်သူကဖွားနှိုးတဲ့အချိန်ကျမှသူကန်ကုန်းနေမှသိတာအမျိုးသမီးကတော့သူကအောက်မောင်းတာဆိုတော့စာပိုင်းတော့ရှားကိုမတွေ့ဘူးလေချာကြည့်တော့မှအဝတ်တွေလှမ်းရပြီးတော့အဝတ်တွေနှဖုံးတာဆိုလေသူကအမျိုးသမီးကအောက်အဝတ်တွေနှဖုံးတာဖုံးရင်တော့ကျုပ်ကမျိုးသမီးကိုမမြင်ဘူးဦးစင်းလေးကဆက်ဆက်ရင်းဆိုတော့ဦးစင်းလေးတပါးပဲပထမဆုံးမြင်တာအဲ့လိုမြင်ခဲ့တာအဲ့တော့လက်တွေ့ရတော့ဒါ PDF သတ်တာမဟုတ်လေကျုပ်ကတော့ဒါလည်းအမြင်ပဲလေသူစစ်တပ်ဝင်လာတာလေစစ်တပ်ဝင်မှဒါသေးတော့ဟိုသာဘာလေလက်တွေ့ရတော့ကြုံမြင်လာတော့အဲ့ဒါပဲလေသူတို့ဝင်လာတာသူတို့ဝင်လာမှဒါသေတော့မှသူတို့ပြန်သွားမှဒီဦးစင်းကကန်ကုန်းနေတော့ဒါပဲရှိရလေအဲ့ချိန်မှမှဘယ် PDF မှတယောက်မှမရှိရလေအဲ့ဒါတော့ကျိုးတော့လည်းဒါရားကသူကအိမ်ကြီးနဲ့ဆိုတော့မမြဘူးဗျာခုမီးစင်းဂျုံမှအတိတာတော့နောက်ကနေပြီးတော့ဘုံတော့ကျောမှဖောက်ထွက်တာလေရှိရနေပြစ်တာပဲအဲ့ဒါနှစ်ချက်ကျိုးတို့မြင်လာတာခုနတော့မီးစင်းဂျုံမှမြင်လာသာတော့ဗျာဒီဗုဒ္ဓသာသနာကိုဖြည့်ဆည်းတာပဲလေဒါပဲပြောတရားရှိရပါသာသနာဘာသာဖြည့်ဆည်းတာပဲလေပြောဘုံရွာကခြေချောင်းကတော့ကျွန်တော်တို့ရွာအနောက်ဖက်တော်လန်တရချံတွေကနေပြီးတော့ဝင်ရောက်လာပြီးတော့ကျွန်တော်တို့လက်နက်တွေတလဲဆက်ပြစ်ခတ်ပြီးတော့ရွာထဲကိုပြူနဲ့ကျော်ဘုံရွာကပြူနဲ့ပုတ်ပူးပေါင်းပြီးတော့မီးတင်ရှို့သွားတာပါဗျာရွာသူရွာသားတွေကတော့အခုဒီလက်နက်ပြစ်ခတ်တန်တွေကြတော့ကတဲ့ငလေးအပြေးပြီးတော့လွတ်ရပေါ့အဲ့လိုတွေပြေးလွားရင်းနဲ့တိုးတွေထဲမှာပြေးပုံအောင်ရတာပေါ့ခုံကြီးကြောင်မှာဦးသိန်းတပားရယ်ဟိုလိုပေါ့အခုဧည့်တယ်ပေါ့နော်ဧည့်တယ်အမျိုးသမီးတယောက်ကိုရဲဆက်ဆက်တတ်ဖြတ်သွားတယ်တော်လန်ကြီးလုံနေတဲ့ရဲဘော်တယောက်လည်းတတ်ဖြတ်ခံရပါတယ်ပြည်သူတယောက်လည်းတတ်ဖြတ်ခံရတယ်ဘောင်းလေးယောက်တတ်ဖြတ်ခံရပါတယ်ခင်ဗျာခုံကြီးကိုတကြတော့ကျွန်တော်တို့ခုံကြီးရတယ်အဲ့လိုလိုချိန်မှာနည်းနည်းတိမ့်မလို့နဲ့တူပါတယ်အဲ့လိုတိမ့်လာတယ်ပေါ့မတိမ့်တာမချောင်တာဖြစ်တဲ့အချိန်မှာကြောင်းထဲကိုဝင်သွားတာမြင်လို့များသူတို့လိုက်လာပြီးတော့ဩဘယ်လိုပြောမလဲဆိုရင်ရေးရဆက်တဲ့အဲ့လိုမျိုးမတရားတတ်ဖြတ်သွားတယ်လို့ကျွန်တော်လည်းထင်ပါတယ်ခင်ဗျ PDF တွေတတ်တယ်ဆိုတာတော့လုံးဝမဟုတ်ပါဘူးခင်ဗျဒီစက္ကသဆက်ကြောင်းသူတို့ဝင်ရောက်လာပြီးမှဒီဖုန်ကြီးနဲ့တက္ကမကိုသူတို့တတ်ဖြတ်သွားတာပါ PDF တွေဆိုတာလည်းကျွန်တော်တို့ရရမှာအဲ့ဒီအချိန်လုံးဝမရှိကြပါဘူးခင်ဗျဒါကတော့ကျွန်တော်တို့လုံးဝလက်မခံနိုင်တရားပါပဲခင်ဗျာဒါသူတို့ရုပ်ရုပ်မှမှနဲ့ရဲဆက်တဲ့ဒီစစ်ခွေးတွေပြူတွေရဲဆက်တဲ့ဒါမတရားလောက်ကြံတက်ဖြတ်သွားတာပါပဲခင်ဗျာကျွန်တော်ဒါလုံးဝကိုမကျင်တတ်ပါဘူးခင်ဗျာပြည်သူတရားအနေနဲ့ကျွန်တော်လုံးဝကိုလက်မခံနိုင်ပါဘူးခင်ဗျာ